ဒီကြားထဲမှာကတော့ကျွန်တော်တို့ကဟောပေါ့နော် Apple နေနဲ့တော့မဟုတ်ဘူး single sound လေးတွေပေါ့ဒါပေမဲ့ single sound တဲ့ပုံမှာကိုယ့်ကိုရွေးချယ်တည်ဆိုပြီးတော့ produce လုပ်တဲ့သင်မျိုးမဟုတ်ဖ ೇನೆ စီစဉ်သူတွေပြီးတော့ဟိုတခြားပေါ့နော်စီးပွားရေး commercial တွေကဟိုစိတ်ဝင်စားလို့သူပူပေါင်းပြီးလုပ်တဲ့လုပ်ရည်လေးတွေပေါ့ဒါလို့ဖြစ်ပါတယ်ဒီနေ့ကတော့အဲ့လိုသင်လေးတစ်ပုဒ်အတွက်ကျွန်တော်ကိုယ်တိုင်ရွေးချယ်တည်ဆိုတာမျိုးတော့မဟုတ်ဘူးပေါ့နော်ဒီဟို company တစ်ခုအတွက်ပေါ့ကျွန်တော်တို့စူးစမ်းပြီးလုပ်ပြီးနေတာပါဟုတ်အခုလောလောဆယ်မှာတော့ဟိုလူစုလူဝေးကလည်းလုပ်လို့ဘလို့မှမဖြစ်နိုင်တဲ့အခြေအနေဆိုတော့အဲကျွန်တော်တို့ခုနပြောသလို new normal entertainment ဆိုရဲပုံစံလေးပြောင်းပြီးဖြောပြီးတင်ဆက်ရတဲ့ဟာလေးတွေတော့ဟိုဖြောပြီးဖြစ်ပါတယ်ဒါကတော့ဘာလဲဆိုတော့ online အနေပဲကျွန်တော်တို့ live အဲလွှင့်ပေးတာဖြောပြီးတင်ဆက်တာပြီးတော့ခုနပြောတဲ့ commercial product လေးတွေနဲ့တွဲပြီးတော့ကျွန်တော်တို့ဒီ product ကိုလည်း promote လုပ်ရင်းပေါ့နော်ကျွန်တော်တို့ရဲ့ဖြောပြီးတင်ဆက်မှုကိုလည်းနားဆင်အားပေးရင်းတဲ့ audience ratio ကိုရောက်အောင်ကျွန်တော်တို့ဒီနည်းလမ်းလေးတွေပြချက်ဖြစ်ပါတယ်နောက်တစ်ခုကတော့တခြင်းထွက်တဲ့ဟာပေါ့နော်တခြင်းထွက်တဲ့ဟာအဲ့တော့အမေရိကန်ဆိုတော့ပုံမှန် plan အတိုင်းဆိုတော့ကျွန်တော်တို့ကြံလာမယ်ကြံပြီးလို့ရှိရင်ကျွန်တော်ရဲ့ဒုတိယတကူရော album ပေါ့နော် pure on ကကြက်လို့အမည်ပေးထားတယ်ဒါလေးထွက်မယ်ဆိုရစိတ်ကူးထားတာဒါပေမဲ့အခြေအနေကကျွန်တော်မဖြစ်နိုင်ဘူးမဖြစ်နိုင်တော့ဘယ်လိုလုပ်ရလဲဆိုတော့ကျွန်တော်တို့ဒီ album ထွက်မယ်ကိစ္စကိုနောက်ရွှေ့လိုက်ရတာပေါ့နော်အဲ့တော့ဒီကြားထဲမှာကျွန်တော်တို့ခုနကပြောကျမ်းမာရေးသိပညာပေးကဏ္ဍလေးတွေမှာကိုယ့်ရဲ့တက်တည်နားလည်သလောက်ပါဝင်မယ်ဆိုတဲ့အချိန်မှာ go away corona ဆိုတဲ့ချင်းလေးထွက်လာတယ်ဒီချင်းလေးကြောင့်ထိုင်လျောက်ဟိုကိုအပါဝင်ပေါ့နော်ဟိုကလေးလူကြီးမြွေအားလုံးဟိုကျမကြီးအသိပညာလေးတွေပြဝေခွင့်ရတယ်ဆိုတော့ခြေနဲ့တဲဝန်တာတယ်ပြီးတော့နောက်တစ်ခုအနေနဲ့ကတော့အသိမှတ်ပြုပါတယ်ဆိုတော့ဒီကျေးဇူးတင်အသိမှတ်ပြုတုံ့ပြန်တဲ့ချင်းလေးတစ်ပုဒ်လေးကျွန်တော်ညီကိုမောင်တို့ရေပေါင်းလုပ်ထားပါတယ်နောက်ခေတ်တေးပေါ့နော်ပြီးတော့ခေတ်ဆက်ဆက်မှာလေနိုင်ငံကျော်ကိုယ့်ရဲ့ senior လေးစားတဲ့ပုဂ္ဂိုလ်တွေကအသီးသီးပြန်ဆိုခဲ့ကြတဲ့ချင်းကိုအခုစီးစင်ဥဆောင်စီစဉ်တာကတော့ဒါညီမလေးမေလာတန်စင်ရဲ့ရည်ရွယ်ချက်နဲ့ပေါ့နော်ကိုတို့အဲကျွန်တော်တို့ဥဆောင်ပြအဲစီစဉ်ပြပူးပေါင်းစီစဉ်ဖြစ်တယ်အဲဒါပေမဲ့ခုနကပြောသလိုဒီလိုမျိုးနောက်ခေတ်တေးတစ်ခုအဲနောက်ပြီးတော့ဒီခေတ်ဆက်ဆက်ပေါ့နော်အောင်မြင်ကြကြတဲ့အချင်းတစ်ပုဒ်ကိုပြန်လည်ဖန်တီးရတဲ့အခါစိတ်ပြည့်စုံမှုလည်းများတယ်စိုးရိမ်မှုလည်းများတယ်လေးစားမှုတွေရောဟိုစိတ်ထဲမှာစုံပလုံစီပေါ့နော်အဲ့လိုအတန်သွင်းတော့ရောအဲ့လိုရှိခဲ့တယ်ဒါပေမဲ့တချင်းကကိုယ့်ရဲ့ရင်းနှီးသားထဲမှာရှိပြီးသားတချင်းတစ်ပုဒ်ဆိုတော့ငယ်ငယ်လေးကတည်းကကျွန်တော်ချောင်းကောက်ပွဲတွေမှာဆိုဒီတချင်းကဟိုကျွန်တော်ကိုယ်တိုင်တော့ဟိုအန်တီဟိုပါဝင်ပြီးတော့ click click ပွားပေါ့နော်ကခဲ့ပြီးတဲ့တချင်းမျိုးဖြစ်နေတော့ရင်းနှီးသားထဲမှာရှိပြီးသားဆိုတော့ဟိုတီဆုံမှုပေါ်မှာတော့အများကြီးခက်ခဲခဲ့တာတော့မရှိခဲ့ဘူးဒါပေမဲ့အယုတ်အနေနဲ့ဖန်တီးတဲ့အခါမှာတော့အဲကျွန်တော်တစ်ခါမှမလုပ်ဘူးတာလေးလုပ်ခဲ့ရတယ်အဲ့လိုကျွန်တော်တိုးဆောင်တာတွေပါလေဆိုသိမကျွမ်းကျင်ဘူးပြီးတော့ဟိုဒီထဲမှာလည်းကျွန်တော်မေလာတန်ဆယ်ကသူနဲ့တွဲပြီးတော့ပဲစုံတွဲဆိုရှင်တွေအတူတူတွဲပြီးတိုးဆောင်စီတာပေါ့နော်ဆိုတော့ဟို live နဲ့ပြီးပြည်တဲ့ဟာပေါ်မှာကျွန်တော်တို့ဟိုအရာရာမတူဘူးပေါ့နော်ဟိုကျွန်တော်ခါတိုင်းဆိုလို့ရှင်ဥမာထားပါတော့အလုတ်လက်ခံကြရပေါ့ကျွန်တော်တို့ frequency အရင်တော့ဆိုလို့ရှင်ကျွန်တော်ရန်ကုန်မြို့တမြို့တွေမှာပဲဖြောဖြောတင်ဆက်တယ်ဆိုပေမဲ့အနေရမတူတနည်းအားဖြင့် Jackson Square မှာဆိုပြီးရင်တအောင်နေလို့ဆိုလို့ရှင်မြန်မာ plaza မှာသွားဆိုတာမျိုးစသဖြင့်ပေါ့နော် example ပြောပြဆိုတော့ဒီလိုမျိုးလေး frequency ပြီးfrequency နဲ့ခွဲဆိုခဲ့တယ်ဆိုရင်တော့မှပဲဒီနေရာမှာရှိနေတဲ့ပရိသတ် audience ကိုကျွန်တော်တို့ဖြောပြဖြစ်တဲ့အတွက်ဒီပရိသတ်ကလည်းဒီသချင်းကိုပြေဝါနားဆင်အားပေးဖို့ ready ဖြစ်တယ်။နောက်တစ်နေရာမှာဒီသချင်းပဲပြန်ဆိုရင်လည်းကြံစည်မရှိဘူးပေါ့နော်။အခုကျတော့ဒီကြည့်ရှုအားပေးနေမဲ့ audience ကတကက်ကဒီတစ်ခုလေးပဲဒီတစ်ခုလေးကိုပဲကျွန်တော်ဖြောပြရဖြစ်တဲ့ကြောင့်ဒီအလုပ်တစ်ခုလက်ခံပြီးဆိုလို့ရှင်ခက်စိတ်စိတ်မှာနောက်ဒီလိုမျိုးစင်တူရောမှအလုပ်တစ်ခုကျွန်တော်လုပ်ဖို့အတွက်အဆင်မပြေတော့ဘူးပေါ့နော်။ဒါတော့ကိုယ့်ရဲ့ ethic အရာအနုပညာရှင်နေနဲ့လည်းဒီသချင်းပဲပြန်ဆိုပြဖို့အတွက်ကအဆင်မပြေတော့သူတို့နောက်ထောင်တဲ့ audience အတွက်ကလည်းပြင်းစရာကောင်းသွားမယ်ဆိုတော့ဒါမျိုးလေးတွေကိုစပြီးရွေးချယ်ကြရတော့ကျွန်တော်တို့စိတ်ပိုင်းဆိုင်ရာစိတ်ပစည်းမှုခက်ခဲဖြစ်ပါတယ်။အမှန်တကယ်တော့ကျွန်တော်တို့ရဲ့ professional ကတော့တည်ဆိုသူပေါ့နော်တည်ချင်းပြောပြတင်ဆက်နေတဲ့ပဲအတမွေးကြောင့်ပြုတ်နေတာဆိုတော့ဟိုဒီလုံလေးတွေပေါ်လာတာပဲကျွန်တော်တို့ရဲ့ဟိုဝန်စာအတွက်ဒီ client တွေကိုကျွန်တော်ကျေးဇူးတင်ရမှာပါ။ဟိုဒီလိုလက်တွဲပူးပေါင်းလုပ်ခွင့်ရတဲ့အတွက်ပေါ့နော်ဒီကာလမှာကျွန်တော်တို့ဒီလိုမျိုးကြော်ဖြတ်ခွင့်ရတဲ့အတွက်ကျေးဇူးတင်ပါတယ်။ဆိုတော့နောက်ထပ်အခွင့်အရေးတွေရှိနေမယ်ဆိုလို့ရှိရင်စီးပွားရေးလုပ်ငန်းရှင်ကတိမှတ်ပြုလို့ဖြစ်ဖြစ် audience ပရိသတ်ကလက်ခံလို့ဖြစ်ဖြစ်ကျွန်တော်လုပ်ခွင့်ရနေမယ်ဆိုချင်းချင်းနဲ့လုပ်နေဦးမှာပါပဲ။စိတ်ပစ္စည်းမျိုးကတော့ခိုင်းတဲ့3-4စပို့တာပေါ့လေဒါပေမဲ့လုပ်မှာပါပဲဟုတ်။ကျွန်တော်အနေနဲ့ကတော့ album ကတော့ဟိုထွက်မဲ့ plan ကတော့ ready ပေါ့နော်။ဒီစိတ်ကူတော့ကျွန်တော်မပြောင်းလဲထားဘူး။ဒါပေမဲ့အချိန်ကာလပုံမူတည်ပြီးတော့ဟိုပရိသတ်ရဲ့လိုချင်နေတဲ့ demand ပုံမှာတော့ကျွန်တော်တို့အဲနည်းနည်းလေးညှိနှိုင်းဆောင်ရွက်သွားဖို့ရှိတယ်။အခုလောလောဆယ်လေးဒါ mixing and mastering က covid ဝင်လာတဲ့အတွက်ကျွန်တော်တို့ဟိုဆရာချစ်ဆန်းမောင်မှလည်းတခြားအလုပ်လေးပေါ်လာတာရောနောက်ပြီးတော့အစပိုင်းမှာကျွန်တော် lockdown ဆိုတော့အိမ်ထဲကအိမ်ပြန်မထွက်တာအကြောင်းဒါလေး account ထဲမှာပေါ်ပြစ်ဘူးဆိုတော့အခုမှပြန်ပြီးတော့ဒီ mixing mic လေးပြန်လုပ်နေတာဆိုတော့ဒါလေးလက်ဆက်သက်ဖို့ကြံမယ်။ကျန်တဲ့ဒီပုံရိုက်တာတွေအဲ production အတွက်ဒီ cover card တွေ CD jack တွေကတော့ကျွန်တော်အကုန်ပြင်ဆင်ထားပြီးသားဆိုတော့ ready ပေါ့နော်။ audio အနေနဲ့မှာပါဝင်ထားတဲ့တေးရေးဆရာတွေရှိတယ်။အတူတူတွဲတည်ဆိုပေးထားတဲ့ဒေသရှင်တွေရှိတယ်။ပြီးတော့ဖန်တီးပေးထားတဲ့ music ဖန်တီးပေးထားတဲ့ပညာရှင်တွေရှိတယ်။အဲဒီပုံကိုယ်ရင်းနဲ့ကျွန်တော်တို့ gathering လေးလုပ်ပြီးတော့တက်နိုင်တဲ့လောက်ပေါ့2ယောက်စုလိုက်3ယောက်စုလိုက်နဲ့ကျွန်တော်တို့အဲဟို promo card လေးတွေပေါ့ဒီသချင်းလေးဖြစ်တည်လာဖို့အတွက်ကျွန်တော်တို့ဘလို့စိတ်တေးလူတွေနှစ်ပြီးအချိန်လေးပေးပြီးလုပ်ထားပါရဲအကြောင်းအရာဘလို့လေးပါဆိုတာလေးတွေကိုမိတ်ဆက်ပေးတဲ့ video clip လေးတွေတော့ကျွန်တော်ရိုက်သွားဖို့ plan ရှိတယ်။ဒါလေးတွေကိုကျွန်တော်ထွက်မဲ့မတိမ်မငြိမ်ပေါ့လပိုင်းလောက်မှာ online ကနေကျွန်တော်အဲ့လိုမျို
one shot อันนี้เนี่ยบ่เนาะจารย์ Facebook page ก็นี่จารย์ Facebook สามเนี่ยนานี่จารย์ติดเสร็จต่อไม่ရှိပါတယ်ဒီထဲမှာတော့နှစ်ယောက်ပဲပေါ့เนาะ first ဆိုပြီးထားပါတယ်အဲမယ်လိုဒီဘောမှာတော့ကောင်းကောင်းကစီနီယာကျွန်တော်ဂျူနီယာဆိုတော့ကိုလေးစားပြီးကိုချစ်ခင်ရတဲ့တကယ်ဆိုနိုင်တဲ့ဒီသန်ရှင်တူပါကောင်းကောင်းအဲသူနဲ့တွဲပြီးလှုပ်လှုပ်ရတဲ့အတွက်ဝမ်းသာပါတယ်ဟိုဘယ်လိုလဲဒီလှုပ်ရှားတဲ့နှုတ်ပညာတွေဆိုတာပရိသတ်ရဲ့အပိမှုပြီးတော့ပရိသတ်ရဲ့ comment ပေါ့နော်ဝေဖန်မှုပြီးတော့ဟိုတက်ဆောင်သွားမှုသတင်းစကားဓာတ်ပုံမှာပဲကျွန်တော်အခြေခံပြီးလှုပ်ရတာဆိုတော့ဆက်ပြီးတော့လည်းကြိုးစားသွားပါမယ်အမှားယွင်းတွေလည်းရှိနေသေးတယ်ရှိနေသေးလူပြောက်ပါပဲအဲ့တော့ကြိုးစားပြင်ဆင်နေတဲ့ဗေဒီထက်ကောင်းတဲ့နေရာရအောင်ကြိုးစားသွားပါမယ်ဒီကတော့တာဝန်ခြေစုဖြစ်အောင်ကြိုးစားပါမယ်တချင်းတွေကတော့ထွက်ဖို့ရှိနေသေးတာပေါ့လေခုနကပြောခဲ့တဲ့အဖြစ်ရောကားချက်